Mingawa Shin, TPP yêu mít tên chai hay nào sông yà đi nego su si tên sepi và rô mê Shin. Sakai chai TPP yêu nè, tay a e yu ama, nui mala nè set to yenny, mnet to nai kanga, kula lui tare, kuon sao mưu tami tu u abawe, mít tao su nga u tapia kanka yavare. Lutak mari ha, quay tu tu, tu mi nè, dare go, tông pu tara chippi, lebe nhị tata, ugango tana nè, tip yata. Phụng sao miêu tâm bị bại cố đa nét thô tát đa rệp chú lâu đoạt lấy lô tia vào đấy. Bây giờ ấy hoa gặp tập chặt khay hạt đuôi ha, ấy ấy chân chân lô cái sao tao nể cha đuôi chép đi. À chân tên nguyễn chế phi sông đuôi chép cha ga, mít ta su cha u sĩ đệ thề ga. Ôm nhiên quên, à ta ngã xe ngã nhảy lao nè, mít ta su quên, à miêu tâm bị lấy áo trâu tập chặt khay khay hạt đi. Nè anh chuyên ngã bị đồ tê đa rệp lăn lô ga, chuyên quên nè laptop chú lâu chú đoạt cha lấy lô tia đi, mít ta su quên miêu tâm bị chơi áo ta. Cha em mà tua ai chơi chơi lúc nào tua ấy lo tiếc vào đấy. Trong này chú si bộ chơi, thằng lần đầu bị rồi go, dễ dùng mu lâu già go lắc hàng bì, dễ dùng mu lâu để khám mà lấy, xin xin đi baby mà lâu lấy xí cháo. Xem du go lâu yên lấy, lúc mà xem này, nay sẽ tập chơi chơi, ní lan rồi go mà tông bộ, mà tất sai du rồi go mà chỉ khai bộ, thề tất ngày rồi go mà chỉ khai bộ, tê tê cha cha sống sang xin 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 bì mà lâu lấy xí cháo. Cú lô mít ta xung quanh đều bà tập chặt ra, cú quan sao nhiều tấm mi gô tập chặt ra cả rồi làm khăn này cháo nè, chế biến PDF nè nè, cha gô chim chim chặt chặt show cha cháo, chế biến PDF cháo quan sĩ tụi tụi gà biểu vào đấy, chỉ cái sao nè bắt tay bị anh em zoom sông zen photo yêu yêu đoạt mấy lô lê, chế biến PDF cả trên nhà chặt sao chụp biển khe áp chụp vào đấy, thì tụi lô lô gô cháo địa gà kiến lô bộ. Cho nên yêu lâu nay chào áp chế lo, cô lâu giờ tuổi cháu đi du lưu go, cái cháu trẻ này yai tuổi mít lo chết toái yên, du lưu này kinh qua toàn hạ chế bi, cha ha cho nên yêu go cha xong toái xin này này chấp chế đa cháu, PDF alo nè nè, cha re go tri cha cha bộ lưu re lo le, chế bi yên PDF cả số vào đấy xem. Scan trái mua nhà PDF test scan khu nè, Mahamet scan khu go, nuôi mà là nước sạch tàu yên nè. Mình đang ngán này lâu cả, sẽ cao gì đặt về, quen nhau xin em đi, mít show chắc gì toả để lộ tia vào đấy. Mua nhà như nè, tất cả chuyện cái đó, địa biến số, xí chung, plan, sao để chơi vào đấy go. Mình đang soi mà sẽ cao gì đặt về, quen nhau xin em khép đi, ấy scan khu go, mít show chắc gì khép lại lộ. Mua nhà đi đâu cả quay trở về, em PDF cả chụp biển cha vào đấy. Đặc quyền scan này, Mahamet scan đi khu, mít show chắc gì khép lại rồi chứ mà. Sang cái lý gì ở bao nhiêu cả là chân bộ, tay khuôn sẽ bộ lão chắc gì xong xong khép lại bên mày. Chỉ bảo rồi chỉ cái đấy là gì muốn này, thật sự khép lại chỉ mới chỉ khép bộ lỗ số vào đấy. Tức không chỉ chơi ha, ní na chỉ vào rồi cả, ní anh về gọi lại chắc gì khép lại bên, đi tụt chỗ gọi lại, thật sự toàn để lại lỗ tia vào đấy xem. Greeny kia thì nè, loại công như nè nè, demo số như nè mà, nuôi mà là nước sạch tàu yên nè, địa thế, tại quê lý trên phía qua khe bi, sẽ còn gì bạc cả ngã u tê sông tòa bà rê. Loại công như bạn cần nhắc quẹt phong chí chào ni, tất xoay thả rê, sẽ còn gì tất tà rê nè. Greeny phụ bao tất tù già, mà nên nhận nè tàu này cho gà tại quê phía qua khe bi, ế đi tại quê truyền sẽ còn gì bạc cả tà u tê sông khe rê lô, khi MDF gà tự thiên châu bia mà rê. Chắc thì nhận nề lý này cho mà lê, ngã mai nè, cháu mai nì gà tên giai mà, nọt thân nè phát thị trệ trái bùi phía qua khe bì, sẽ không xì bạc nè ưu thân nhà yà xì khe rê lô sô bà rê. Mà nè mà nè, khôn nà nài lâu mà lê, đi mô sô mô nè, đô bố xì chê và truyền, sẽ không xì tạc rê gô, quên nì phụ băng tạc rê gà, khu gần trái khai khe lô, trái bùi phía qua khe bì, sẽ không xì tạc bạc nè ưu cháu tòa khe tà lô. Mà nên nhận nề bài tổng này mà lê, đi mô sô mô nè, yết khá nì mà, nè phát bian lãm chí khám hù rê phía qua khe bì, ế đi trái bùi mà sẽ cao xì nè ưu tê sông khe rê lô phô bia chá vá rê. Đã cháu mê nê gà tê yê thê sẽ cao xì nè Greeny Demerol KA, Greeny miêu tà kà quê yê trạ KNG F2, trái bùi lê dê phía qua khe bì, sẽ cao xì bạc ngà ưu tê sông ngà, khu nè ưu trái áyá khe tê lô, Greeny bù băng tà bạc tà ưu tì kai trái áyá xì khe chàng lê thô bian chá vá rê xin. Nhưng mà nên gặp mà mẹ trẻ anh ta tên cả là cô là quê cho ở cha, chẳng phải sức trẻ ở trẻ khát tập hiểm mù cháu, ở phía mẹ cháu sống chí thu, tất cháu nè à cô sẽ thị xí là bí lộ, nàng ngay yên chế mà mẹ cũng như sá cháu yên tên AAPP gà chụp hiểm mà rê. Đi xí hà, bí khá là phía phái là tiền nè gà nè, nuôi mà là nước sạch tàu yên nè chì, AAPP gà cao yếu mặt trên phía sụ cháu ạp chế bì,
အမန်ကကြောက်ဆုံးသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။မြေဥတွက်နိုင်ရေကာလအတွင်းပြည်သူ1400လောက်ဖမ်းဆီးခံထားရပြီးအယောက်9500ကတော့လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီထက်က300ချောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်။ကြစ်တန်ကြခံရသူတွေထက်ကအသက် 16နှစ်သူရေးတွက်ကတော့1900ရဲ့အတွက်တိရှိောင်းနေသူရေးတွက်ကတော့1900ရဲ့အရှိနေပြီးသူတို့ထဲကမြက်ွယ်သေးတဲ့ချမှတ်ခံထားရသူ36ရောက်ပါဝင်136ရောက်ဟာမြက်ွယ်ပြစ်ဒဏ်ချမှတ်ခံထားရတာ၃၉ရောက်ပါဝင်137ရောက်ဟာမြက်ွယ်ပြစ်ဒဏ်ချမှတ်ခံထားရတာစုစုပေါင်း69ရောက်ရှိခဲ့ပြီးဖြစ်ပါတယ်ရှင်။မကွေတိုင်းစလင်းမြို့ဈေးမရက်ကွက်မှာရှိတဲ့မြို့မဈေးမှာနိုဝင်ဘာလ23ရက်နေ့ ညနေ6နာရီခွဲဝန်းကျင်ကမိစတင်လောင်ကျွမ်းခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်။မင်းဘူးခရိုင်မိသက်စခန်းစလင်းမြို့နယ်မိသက်စခန်းစင်ဖြူကျွန်းမြို့နယ်မိသက်စခန်းကွင်းဖြူမြို့နယ်မိသက်စခန်ကံပြားနယ်မြေမိသက်စခန်နဲ့ပုံးဆောင်နယ်မြေမိသက်စခန်တို့ကမိသက်ရင်23စီးနဲ့မိငိမ့်တက်ခဲ့ရတယ်လို့စလင်းမြို့နယ်မိသက်စခန်ထံကသိရပါတယ်။မြန်မာနိုင်ငံမိသက်တပ်ဖွဲ့ကတော့နိုဝင်ဘာလ23ရက်နေ့ ညနေ6:25မိနစ်ကမင်းစတင်လောင်ကျွမ်းခဲ့ပြီးည9:35မိနစ်မှာမီးထိန်နိုင်ခဲ့ကည9:35မိနစ်မှာမီးငြိမ့်နိုင်ခဲ့တယ်လို့ထုတ်ပြန်ကြေညာထားပြီးမီးလောင်ကျွမ်းချိန်တနင်္လာနေ့ပါဂျာမြင့်ခဲ့တာလည်းဖြစ်ပါတယ်။စလင်းမြို့မှာဈေးကြီးမှာဆိုင်ကန်ပေါင်း930နီးပါးရှိတဲ့အထက်ကဆိုင်ကန်ပေါင်း130နီးပါးမီးလောင်ကျွမ်းခဲ့ရတယ်လို့ မြို့မှာဈေးတာဝန်ရှိသူတွေစီကတီးရပြီးမီးလောင်နဲ့ကြောင်ရင်နဲ့မီးလောင်ဆုံးရှုံးမှုတမိုးကိုတော့မတီးရသေးပါဘူးရှင်။ရန်ကုန်မှာမတ်စ်မတက်ရဘူးဆိုတဲ့ထုတ်ပြန်ချက်ဟာတနင်္ဂနွေလုံးကိုကိုဗစ်ပေးဆိုင်အောင်လှုပ်ဆောင်နေတယ်လို့ဖြစ်ပြီးကိုဗစ်ရောဂါလိုင်းကိုဦးတည်စေတယ်လို့အထွေထွေကျန်းမာရေးဆရာဝန်တဦးကသုံးသပ်လိုက်ပါတယ်။ဒီသတင်းကိုခိုင်ပန်းမှုပေးပို့ထားပါတယ်ရှင်။ ဒီကဘာလုံးကိုဗစ်ကရောဂါကိုထိန်းချုပ်နိုင်ဖို့အတွက်မက်စနက်ထက်တက်ဖို့လက်ဆေးဖို့ကျန်းမာရေးအစည်းအဝေးကြွေတင်းကြပ်နေချိန်မှာမြန်မာနိုင်ငံမှာမက်စတက်ရင်ဒဏ်ရိုက်ပြီးဖမ်းဆီးမယ်လို့ထုတ်ပြန်ကြေညာလိုက်တဲ့အပေါ်ပြည်သူအလုံးကဝေဖန်နေကြတာဖြစ်ပါတယ်။လက်တလောအချိန်နေဟာတနင်္ဂနွေလုံးအတိုင်းအတာနဲ့ကိုဗစ်ကာကွယ်ဆေးထိုးပြီးတော့မဟုတ်တလို့ကိုဗစ်ဖြစ်ပွားမှုကိုထိန
Đi đi đây mà nó test đâu ta lại thấp bây giờ là bộ đồ đông à mà phổ biến phía là này đi đấy rồi các bạn lâu mà mất tập phụ đồ có bây giờ cao cao bộ đồ ô mất tập phụ đồ cũ thì lâu cũng thế đàn ta ta ô bây giờ mình tay đồ này đấy chứ mà ô mất còn nét tập phụ rồi tay đồ này đấy chứ mà thì mà cho nó rửa ở lại nhiều ô đuôi cổ ô mai mấy đấy đuôi cổ này này bọn nó mất tập phụ ô lâu đấy xưa cả rồi đa cả ô cô này người ta đấy cô ô tự nhiên bộ này này đuôi bé luôn cho nó rửa sạch đấy ခုလိုထုတ်ပြန်ကြေညာနေတာတွေကိုကြည့်ရင်ပြည်သူတွေအပေါ်ထောက်ထားငဲ့ညာမှုမရှိပဲကိုအာဏာရဖို့တဖို့တဲကိုပဲကြည့်နေတာပိုပြီးပေါ်လွင်လာတယ်လို့အာဏာရှင်ကိုစန့်ကျင်နေတဲ့ပြည်သူတူကပြောပါတယ်ဒါကတော့ဒီရာသူတို့ဟိုဘူပြည်သူပေါ်စေတနာထားလားစေတနာမထားလားဆိုတာအဲဒါဒီသူတို့ထုတ်ပြန်တယ်ထုတ်ပြန်ချက်မှာအရင်ကပေါ်လွင်သွားပါပြီရှင်ဟိုသူတို့ကဒီ COVID-19 ယောဂါကိုသူတို့တိတိကျကျလေးသူလုတ်ချင်တဲ့ဘိုင်းတွေဆိုဒါရပို့ပြီးတော့နီးစနစ်ကျမှန်ပါပါရှင်မတ်စတာဖို့တို့လက်စေးဖို့တို့အဲ့ဒါကတော့တို့ကပြည်သူတို့အသက်အန္တရာယ်မထားဘဲနဲ့သူတို့ရဲ့အာဏာတည်မြဲဖို့အတွက်ဒါရလုတ်တယ်ဆိုတာပို့ပြီးမြင်သာထင်သာရှိသွားပါတယ်ရှင်ဒါအပြင်နေ့စဉ်လုပ်ငန်းခွင်ဝင်နေကြတဲ့သူတွေအတွက်မတ်စမတက်ပဲအပြင်ထွက်ဖို့ဆိုတာဘလို့မှမဖြစ်နိုင်ဘူးလို့ပြည်သူတူကပြောပါတယ်ဟုတ်ဇူလိုင်လတို့တတိယဝင်ဖြစ်တော့သူဇာအုံမျိုးအပါဝင်မှာဘဝပြီးမှာဟုတ်တခါလေဟုတ်တိဟိုဒီကိုဗစ်နဲ့တည်လိုက်ကြတော့တော့လဲပဲဟဲ့လားအခုတော့ဒါမဟုတ်မက်ဆာမတက်ဖဲနဲ့လက်မရှိပဲဒီလိုကသွားနေမယ်ဆိုရင်ဒီလိုအောင်ပေါ်ပြီးကြောက်ကြောက်ကောင်းလာဖြစ်လာမှာပေါ့နော်အဓိကတော့ကမ္ဘာကျန်းမာရေးကအဓိကထားတာမက်စတာပါလက်ဆေးပါဆိုတာဟာလားနံပါတ်1ကမက်စတာပေါ့ပဲနော်အဲမက်မတက်ပါနဲ့ပြောရင်တော့
မတန်မှားတာပေါ့သူပြန်ပြီးတော့ဟိုလေးလာဆန်းစစ်ဖို့အများကြီးလိုတာပေါ့နော်စစ်ကောင်စီကရန်ကုန်ပါဝင်တခြားမြို့ကြီးတွေမှာဆိုင်ကယ်နှစ်ယောက်မစီးကြဖို့မက်စ်မတက်ကြဖို့နဲ့ရှာထုတ်အုပ်ထုတ်မဆောင်ကြဖို့စသဖြင့်မလိုလားတဲ့ကြေညာချက်တွေကိုလိုက်လံထုတ်ပြန်နေတာဖြစ်ပါတယ်။အော်တိုဝါလာ22ရက်နေ့ကျန်းမာရေးဝန်ကြီးဌာနထုတ်ပြန်ချက်မှာပြည်သူတွေနေအိမ်ပြင်ပသွားရင်မက်စ်တက်ကြဖို့တိုက်တွန်းထားပြီးစစ်ကောင်စီတပ်ဖွဲ့တွေကတော့နေအိမ်အပြင်ထွက်ရင်မက်စ်မတက်ဖို့လိုက်လံနှိုးဆော်နေတာဖြစ်ပါတယ်။ကျမကတော့ခိုင်ပန်းနူပါမြန်မာနိုင်ငံမှာတရက်ထဲကိုဗစ် -19 အတည်ပြုလူနာအသစ်630ကျော်နဲ့ထပ်မံသေဆုံးသူ9ယောက်ရှိခဲ့တယ်လို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကနိုဝင်ဘာ23ရက်ညပိုင်းမှာထုတ်ပြန်ပါတယ်။ဒီစစ်ဆေးမှုဟာအာဏာပိဆိုင်ရေးလှုပ်ရှားမှုစီရီအမှန်ပါဝင်နေကြတဲ့စီးရုံတွေတက်ခွဲစံသက်ခန်းတွေမပါဝင်ဘဲစေုပ်စုလောက်ခံတက်မတော်စီးရုံတွေအများစုမှာစံသက်စစ်ဆေးခဲ့တာမှုရောဂါကူးစက်မှုတိကျတဲ့ပမာဏအတိုင်းအစားကိုမသိနိုင်သေးပါဘူး။ဝန်ကြီးဌာနထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့24နှစ်အတွင်းတက်ခွဲနမူနာ 26,839 ခုကိုစစ်ဆေးခဲ့ရမှာယောဂကူးစက်မှုအသစ်631ယောက်တွေ့ရှိခဲ့ရမှုပိုးတွင်နှုန်း 1.35 ရာတိုင်းနှုန်းရှိနေပါတယ်ယောဂပြန်လည်ပြောက်ကင်းသက်သာလာလို့ဆေးဥငါဆင်းဝေးရသူရေအတွက်ကတော့989ယောက်ရှိနေတယ်လို့ဆိုပါတယ်လက်ရှိချိန်ထိမြန်မာနိုင်ငံမှာ COVID-19 ရောဂါကူးစက်ခံရသူစုစုပေါင်း 9,912 ယောက်နဲ့သေဆုံးသူရေအတွက်ကတော့ 1,942 ယောက်ရှိနေပါတယ်ရှင်အမျိုးသားညီညွတ်ရေးဆိုရကထုတ်ဝေရောင်းချနေတဲ့အထူးငွေရိုက်စာချုပ်တွေကိုပြည်တွင်းကပြည်သူအများအပြားဝယ်ယူချင်ကြပေမဲ့ငွေပေးချေမှုအပိုင်းမှာအခက်အခဲတွေရှိနေကြတယ်လို့ပြောပါရယ်ဒီသတင်းကိုအောင်သူပေးပို့ထားပါရယ်ရှင်မြန်မာပြည်သူတွေဟာဆရာနာရှင်စနစ်ကိုအမြန်ဆုံးအဆုံးသတ်နိုင်ဖို့အတွက်အမျိုးသားညီညွတ်ရေးအစိုးရကထုတ်ရောင်းနေတဲ့အထူးငွေတိုက်စာချုပ်တွေကိုဝယ်ယူလိုမှုများပြားနေပေမဲ့လည်းမြန်မာပြည်တွင်းကနေငွေပေးချေမှုမှာအခက်အခဲဖြစ်နေပါရယ်အမျိုးသားညီညွတ်ရေးအစိုးရကအာဏာသိမ်းစစ်ကောင်စီကိုပြန်လည်ခုခံနိုင်ဖို့တော်လှန်ရေးအတွက်လိုအပ်နေတဲ့ငွေပမာဏတချို့ကိုပြည်သူတွေစီကနေပြန်လည်ချေယူတဲ့အနေနဲ့ငွေတိုက်စာချုပ်တွေကိုရောင်းချပေးနေတာဖြစ်ပါရယ်မြန်မာနိုင်ငံရဲ့အစိုးရကထုတ်ရောင်းချနေတဲ့ငွေတိုက်စာချုပ်တွေဟာအမေရိကန်ဒေါ်လာနဲ့ဝယ်ယူရတာဖြစ်ပြီးပြည်ပနိုင်ငံကသူတွေအတွက်ဝယ်ယူဖို့အခက်အခဲမရှိပေမဲ့လည်းပြည်တွင်းကသူတွေဝယ်ယူဖို့အတွက်တော့အခက်အခဲရှိနေပါတယ်။ကျွန်တော်ကလည်းဟာအွန်လိုင်းနဲ့ပတ်သက်တဲ့ဟာကတ်တို့ဘာလို့ဘာမှမရှိဘူးပေါ့နော်။အဲဆိုတော့ဘယ်ဘယ်ကနေဘယ်လိုဝယ်ရလဲတော့မသိဘူးဖြစ်နေတာ။ငွေလွှဲဖို့ကိစ္စပေါ့။အဲကျွန်တော်တို့တော့အာဒီဘက်ကနေဘလို့ငွေချေရတယ်ဘလို့လို့ရတယ်ဆိုတာလေးပြည့်စုံချင်လို့ပါအဲ့ဒါပဲမြို့သားညညရဲ့အစိုးရကအထူးငွေတိုက်စာချုပ်တွေကိုနိုဝင်ဘာလ22ရက်နေ့ကစတင်ပြီးအမေရိကန်ဒေါ်လာ100 500 1000 5000နဲ့ဆိုတဲ့ငွေတိုက်စာချုပ်အမျိုးအစား4မျိုးနဲ့အတိုးမဲ့ထုတ်ဝေရောင်းချနေတာဖြစ်ပြီးအစုအဖွဲ့လိုက်စုပေါင်းဆက်ပေါင်းလဲဝယ်ယူလို့ရတယ်လို့ကြေညာထားပါတယ်အဲ့ဒီအထူးငွေတိုက်စာချုပ်တွေကိုမြန်မာပြည်တွင်းကသူတွေဝယ်ယူနိုင်ဖို့အတွက်ပြည်တွင်းဘဏ်စနစ်တွေပြိုလဲနေပြီးလုံခြုံရေးပိုင်းဆိုင်ရာယုံကြည်စိတ်ချရမှုမရှိတဲ့အတွက်ကြောင့်ပြည်ပနိုင်ငံမှာရောက်ရှိနေတဲ့အသိမိတ်ဆွေတွေရှိမှသာအထူးငွေတိုက်စာချုပ်ကိုဝယ်ယူနိုင်မယ့်အခြေအနေဖြစ်ပါတယ်။ပြည်တွင်းမှာအများစုအခက်အခဲဖြစ်နေတဲ့ပြည်သူတွေကဆရာနာရှင်စနစ်ကိုအမြန်ဆုံးအဆုံးသတ်နိုင်ဖို့အတွက်တော်လန်ရေးစိတ်တဲ့တပိုင်းတနိုင်တက်နိုင်တဲ့တရားတန်ငွေတိုက်စာချုပ်တွေကိုဝယ်ယူခြင်းနဲ့သူအများစုဖြစ်တယ်လို့သိရပါတယ်။အခုပထမဦးတော့ခုနကဝင်ပြေးချေတယ်အဓိကတက်တာပါနော်။အတက်တာဆိုတော့ဟိုကျွန်တော်ဒီပါရှိရတဲ့ငွေကြေးဆိုပေမဲ့တကယ်ကျန်တာကတော့ပူညီတင်တာတော့မဟုတ်ဘူးနော်။ငါအဘူးကတော့ပူညီကြတယ်နော်။ကျွန်တော်တို့ပြဿနာကဟိုဝယ်တဲ့ဟာမှာခုနတက်တာကတော့ဝေးပေးချေတဲ့ပြဿနာပဲ။ကျန်တာတော့ထူးထူးမရှိဘူး။မြန်မာညညရဲ့အစိုးရကနေဦးတော်လန်ရဲ့အထူးငွေတိုက်စာချုပ်တွေကို website စာမျက်နှာပေါ်ကနေသတင်းရောင်းချနေတာဖြစ်ပြီးဝယ်ယူသူတွေရဲ့ကိုယ်ရေးအချက်အလက်တွေကိုအထူးလုံခြုံတဲ့နည်းပညာနဲ့အာမခံချက်ပေးထားတဲ့အတွက်ကြောင့်စိုးရိမ်မှုမရှိဘဲရုံရုံကြည်ကြည်ပူးပေါင်းဆောင်ရွက်ဖို့တိုက်တွန်းထားပါတယ်။အဲ့ဒီအပြင်ဘန်ငွေလဲစနစ်ကိုလည်းအသက်နိုင်ဆုံးအစွမ်းကုန်စူးစမ်းပြင်ဆင်ပေးတဲ့အတွက်စိတ်ချလုံခြုံစွာငွေလွှဲပြောင်းပေးပို့နိုင်ပြီးဝယ်ယူသူမူလပိုင်ရှင်အပြင်စက်ခံသူတစုံတစ်ယောက်ကိုလည်းအမည်တော်ဆက်ပုံဖြည့်သွင်းဆောင်ရွက်ပေးရမှာဖြစ်ပါလေ။အမျိုးသားညီညွတ်ရေးအစိုးရကရောင်းချပေးနေတဲ့ငွေတိုက်စာချုပ်တွေဟာတော်လန်ရေးအောင်မြင်ပြီးတဲ့အချိန်မှာပြန်လည်ရရှိမှာဖြစ်ပေမဲ့လည်းပြည်သူတွေကတော်လန်ရေးအောင်စိတ်နဲ့ဝယ်ယူနေကြတာဖြစ်တယ်လို့ငွေတိုက်စာချုပ်ဝယ်ယူထားတဲ့ငွေတွေကိုပြန်လည်ရယူလို့မှုမရှိဘူးလို့လည်းအဲ့ဒီစာချုပ်ဝယ်ယူတဲ့ပြည်သူတွေကပြောဆိုပါတယ်။သုံးမယ်ဆိုတော့မှအဆုံးဆုံးခံနိုင်တော့တဲ့ပမာဏပဲခဲ့တာပါရှင်နော်။စေနာရှင်ကိုချုပ်ချဖို့အတွက်ဒီအန်ဂျီဆိုရာကိုစပုလုပ်ဖို့ဆိုရင်သူတို့အတွက်ဒီတော်လန်ရေးအတွက်ဖြစ်ဖြစ်ဒီနိုင်ငံဒီစာရေးအတွက်ဖြစ်ဖြစ်လိုအပ်တဲ့ဒီအသုံးစရိတ်တော့ပေါ့နော်ဒီအန်ဂျီစနစ်ကိုထုတ်ချဖို့အတွက်
ခုအန်ယူဂျီဆိုရကိုဆပ်ဖို့လုပ်နေမှာအချိန်မှာအတွက်ဆောင်မလို့လူတွေအားလုံးတက်နိုင်တယ်လားစူးစမ်းပြီးတော့ဒီဘုံကိုဝယ်ကြပါဆိုပြီးတိုက်တွန်းချင်ပါတယ်ရှင်အထူးငွေတိုက်စာချုပ်တွေကိုတော်လန်ဟီအစိုးရတရက်ကနေအတုံးမဲ့ထုတ်ဝေရောင်းချတာဟာကမ္ဘာတမိုင်းမှာမြန်မာနိုင်ငံရဲ့တော်လိုင်းအစိုးရကပထမဦးဆုံးအကြိမ်ဖြစ်ပြီး Federal Democracy စနစ်လိုလားတဲ့မြန်မာပြည်သူတွေကစစ်အာဏာရှင်ကိုအဆုံးစွန်ဆန့်ကျင်အာခံတော်လှန်ခဲ့တဲ့တမိုင်းမော်ကွန်အဖြစ်ခန်းသားစွာထင်ရှားကြံရစ်ခဲ့မှာဖြစ်တယ်လို့လည်းအမျိုးသားညီညွတ်ရေးအစိုးရကပြောဆိုပါတယ်။အခုအမျိုးသားညီညွတ်ရေးအစိုးရကထုတ်ရောင်းနေတဲ့အထူးငွေတိုက်စာချုပ်တန်တန်းကိုနှစ်နှစ်သတ်မှတ်ထားပြီးတန်တန်းစစ်ရောက်တဲ့အချိန်မတိုင်ခင်မှာတစ်စစ်ပြန်လဲလွှဲပြောင်းရောင်းချဝယ်ယူခွင့်ပြုမှာမဟုတ်ပဲတန်တန်းစစ်ပြီးတဲ့နောက်မှသာသက်မဲ့စီမံစည်းကမ်းတွေနဲ့အညီဆောင်ရွက်ပိုင်ခွင့်ရှိမှာဖြစ်ပါတယ်။မြန်မာနိုင်ငံမှာဆက်အနိုင်ရှင်စနစ်ကိုအမြန်ဆုံးဖြုတ်ချနိုင်ပြီးလူထုကရွေးချယ်တဲ့အစိုးရပြန်လည်အုပ်ချုပ်ခွင့်ရဖို့အတွက်အထူးငွေတိုက်စာချုပ်ကိုဝယ်ယူလာဖြစ်တယ်လို့လည်းအမေရိကန်နိုင်ငံမှာနေထိုင်နေတဲ့ဗဒီဆီယာမမချောဤသိန်းကပြောဆိုပါတယ်။ထောက်ခံလို့အကူအညီပေးဖို့တော်လိုင်းအောင်မြင်ဖို့အဲ့ဒီအကြမ်းဖက်ဖက်စစ်စစ်တပ်အမြင့်ပြတ်ဖို့အဲ့အတွက်ယူရချက်နဲ့ဝယ်တာ။အမြင့်ပြတ်ဖို့ဆိုရင်မတော်ကဘယ်နီးလမ်းမဲ့300အဲ့ဒါသုံးပြီးတော့အမြင့်ပြတ်ဖို့အတွက်မတော်ကတော့ကူညီပေးနေမှာပဲပေါ့နော်ကိုကူညီနိုင်တာလဲတာမဲဟုတ်အမျိုးသားညီညွတ်ရေးအစိုးရကအထူးငွေတိုက်ထုတ်ရောင်းတဲ့နေ့မှာနှစ်နာရီအတွင်းအမေရိကန်ဒေါ်လာ2,000,000ရောင်းချနိုင်ခဲ့ပြီးစရောင်းခဲ့တဲ့တရက်ထဲမှာတည်းအမေရိကန်ဒေါ်လာ6,300,000ကျော်ဖို့ရောင်းချနိုင်ခဲ့တယ်လို့အမေရိကန်ဒေါ်လာ300,000ကျော်ဘဏ်အကောင့်ထဲကိုဝင်ရောက်ပြီးဖြစ်တယ်လို့စီမံကိန်းဗန္ဒာရေးနဲ့ယင်းနှုတ်နယ်မှုဝန်ကြီးဌာနဒုတိယဝန်ကြီးဦးမင်းစီယာဦးကဒီဘူဘီကိုပြောဆိုပါတယ်ကျွန်တော်အောင်သူပါခင်ဗျာထောက်ပါဖို့နဲ့ဆန်ကလာဘူရီခရိုင်တို့မှာအင်ကာနေကထိုင်းနိုင်ငံအတွင်းကိုတရားမဝင်လက်ဆက်ဖြတ်ကျော်ဝင်ရောက်လာခဲ့ကြတဲ့မြန်မာနိုင်ငံမှာအလုရှာဖွေသူ89ဦးနဲ့ထိုင်းရင်မောင်းတဦးတို့ကိုတိချစစ်စီရင်နှစ်ခုမှာဖမ်းဆီးခဲ့တယ်လို့ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။ပထမစစ်စီရင်မှာအင်ကာနေမနက်တနာရီ15မိနစ်လောက်ကထောက်ပါဖို့ဆန်ကလာဘူရီလမ်းကြောင်းမှာမောင်းနှင်လာတဲ့ပစ်ကတ်ကားဟာလန်စစ်စေးဂိတ်မှာရှာဖွေစစ်စေးခံဖို့ညင်းဆိုပြီးမောင်ပြေရာကနေဝေးပြေးလမ်းမကြီးနံပါတ်323မှာနေမြေကန်ရဲတပ်ဖွဲ့နေကြားဆောက်ရဲတွေနဲ့လက်ရအထူးရဲတပ်ဖွဲ့မှစစ်သားတွေဟာအဲ့ဒီကားကိုဝိုင်းဖမ်းခဲ့ပါတယ်။အသက်39နှစ်အရွယ်ရင်မောင်းချွန်လက်ချိုင်ချွန်ယုံနဲ့စမုတ်စခုမှတရားမဝင်မြန်မာရွှေ့ပြောင်းလုပ်သား30ဦးကိုဖမ်းမိခဲ့ကြောင်းဖမ်းဆီးရေးဖွဲ့ကပြောပါတယ်။စစ်စေးမင်းမြန်ရမှာရင်မောင်းချွန်လက်ချိုင်ဟာစမုတ်စခုနဲ့သမုတ်ဆောင်ခံပြည်နယ်တွေမှာအလုပ်လုပ်ဖို့ရည်ရွယ်ထားတဲ့မြန်မာရွှေ့ပြောင်းလုပ်သားတွေကိုတက္ကနိုနယ်မြေဘန်ကလွန်ကလီကျေးရွာကနေခေါ်ဆောင်ခဲ့ကြောင်းဝန်ခံခဲ့ပါတယ်။အလုပ်ရှာသူတွေကိုသူတို့လိုရာခီးပို့ဆောင်ပေးဖို့ရင်မောင်းကိုဘက်ငွေ3,000နဲ့ငှားရမ်းခဲ့ပြီးအရင်ကလည်းဒီအလုပ်မျိုးအကြိမ်ကြိမ်ပြုလုပ်ခဲ့တယ်လို့ရင်မောင်းကဝန်ခံခဲ့ကြောင်းရဲတပ်ဖွဲ့ကပြောပါတယ်။ဖမ်းမိသူတွေကိုအပြားရှိမရှိစစ်ဆေးခဲ့ပြီးတရားဥပဒေအရအရေးယူဖို့တုံဖုံရဲစခန်းကိုလွှဲပြောင်းပေးအပ်ခဲ့ပါတယ်အဲ့ဒီတနစ်ထဲမှာပဲမနေ့6နိုင်လောက်မှာစစ်တပ်နဲ့ရဲနေကြားလက်ကင်းတပ်ဖွဲ့ဝင်တွေဟာစံကလဘူရီခိုင်လူလူရဘာချန်ထဲမှာထိုင်းနိုင်ငံအတွင်းတခြားနေရာကိုတွားရောက်ဖို့စောင့်ဆိုင်နေတဲ့အမျိုးသား39ဦးနဲ့အမျိုးသမီး20ဦးတို့ပါဝင်တဲ့မြန်မာနိုင်ငံသား59ဦးကိုဖမ်းဆီးခဲ့ပါတယ်ရှင်မန္တလေးဝါလက်မှုအမှုပညာအာလိမ်မီအိမ်တွေကိုဇေကွက်တွင်မှလူကြိုက်များနေပြီးမှာယူသူများလာတယ်လို့ဝါလက်မှုလုပ်ငန်းရှင်တွေကပြောပါတယ်ဒီသတင်းကိုသုတ္တချမ်းသာပေးပို့ထားပါတယ်ရှင်မန္တလေးမြို့စုံဦးပြည်တွင်ဝါလက်မှုလုပ်ငန်းဇေကွက်မှာအာလိမ်မီအိမ်တွေကိုလူကြိုက်များပြီးမှာယူမှုများလာတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်အာလိမ်မီအိမ်တွေကိုအရင်ကမျက်နှာချက်ချိတ်ဆွဲမှုဒီဇိုင်းတွေပြုလုပ်ခဲ့ပြီးနောက်ပိုင်းမှာတော့မာယူသူစိတ်ကြိုက်ချိတ်ဆွဲနိုင်တဲ့ပုံစံမျိုးမျိုးနဲ့ထုတ်လုပ်ပေးနေတယ်လို့ဘိုးတရားမင်းအမှုပညာလုပ်ငန်းကဝါလက်မှုပညာရှင်တယောက်ကပြောပါတယ်။ကမ္ဘာဈေးကွက်ထဲမှာလည်းအခုလိုလက်ရဒီဇိုင်းတွေမရှိသေးတဲ့အတွက်ထုတ်ပေါက်နိုင်မှုကြိုးစားနေပြီးလူကြိုက်လည်းများနေတယ်လို့ဆိုပါတယ်။မီးရဲ့အာလိမ်လေးတွေပေါ့နော်အာလိမ်ဆိုအလိမ်မုံအာလိမ်ဆင့်လေးတွေရယ်ဒါလေးတွေကိုမာယူမှုများပြားပါတယ်အကြိုက်ချင်းလည်းသူတို့တူနေကြပါတယ်ကျွန်တော်ဒါလေးနဲ့မီးထွက်ပြီးတော့အလှအပသူတို့ခံစားကြတဲ့အခါမှာဒီပုံစံကမြန်မာနိုင်ငံမှာတင်မကဘူးကဘာမှာပါဒီပုံစံလေးတွေမရှိသေးဘူးပေါ့နော်မြမဝါနုပညာလက်ရာတွေကိုကဘာလက်ရာတွေနဲ့ရေမောင်တန်းနိုင်မှုတီထွင်ဖန်တီးမှုအသစ်တွေကိုစမ်းသပ်နေပြီးမြန်မာနိုင်ငံတဝန်းကဝါလက်မှုလုပ်ငန်းရှင်တွေပူးပေါင်းပြီးအနုပညာလက်ရာတွေကိုပြသနိုင်မယ်ပြလိုက်တစ်ခုဖွင့်နိုင်မှုအထိစူးစမ်းနေတယ်လို့ပညာရှင်တွေကပြောပါတယ်
và lo cao cả na cố phô thông tiền tiền bị cái này mấy suy đi bù bao bị đó, cả ba cái lý giải ra đấy, nhà má và lập phụ nữ tiền nhà đấy, nhà má tradition này dữ ya, mặt đàn này xí đấy, bia đấy, sau này nó bia đấy gì được phụ phụ, cho nó được anh ba gì mà chả nên đấy, sau này bị chiu ra này bà đấy, nếu như này bia, này cái này lắc hàng này này, này cái này ní xin này này gì, này cái này cái lý giải ra đấy, ní xin này thì này design thế thì, phong trào thế thì, nếp nhà thế thì, cho nó research lâu bì rồi, tu luyện là lâu bì rồi, lấy cái này nhà, lấy sự thâu lâu này vào đấy. À lấy mấy người ấy xin ông vào lấy ra thì tao muốn này mày mua bộ mua TV, người ta đóng nhiều lần anh đi, nhiều lần thì xin ông miêu miêu xí bao đấy. Bị bao cái quả của tiền mua này mua, nên anh ta vào lấy mua bây giờ xin người ấy, ý đối sáng tạo mua của chụp hình này này thì, chúng ta bị lỗ toàn mày mua xí bao đấy. အားလုံးမြေမျိုးစုံကိုခေါ်တဲ့စားစားဆိုင်လုပ်ငန်းရှင်တွေနဲ့အင်းတွင်းလှဆိုင်လုပ်ငန်းတွေကအကျိုးအော်ရာမှာယူမှုတွေရှိနေတယ်လို့သိရပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။ဒီပီပီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုဆုစီတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။